Hello, အားလုံးပဲမင်္ဂလာပါ။ယူနိုက်တက်ရှူကနေကျူစွာပါတယ်။နီးပြားဖြစ်တဲ့အဲရစ်တန်ဟာကတော့မန်ချက်စတာယူနိုက်တက်နဲ့စာချုပ်တက်တန်တူဖို့အတွက်ဆွေးနွေးမှုတွေလုပ်နေတယ်။ဒါပေမဲ့လို့လွယ်လွယ်ကူကူနဲ့တော့ဖြစ်လာမှာမဟုတ်ဘူးဆိုတာကိုသူပြောလာခဲ့တဲ့ကျွန်တော်ရှိတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးရအောင်ပါ။ဆိုတော့ညကအင်္ဂလန်နဲ့ဆာဗီယာပွဲမတိုင်ခင်မှာအဲ့ဒ
တို့ပြောတယ်ပေါ့ဗျာဆိုတော့ United ကသူအပန်းဖြေတဲ့နေရာတိလာပြီးတော့ဗောနော်ကျွန်တော်တို့ဒါဒီသူ့ကိုဆက်ထားမယ်အကြောင်းနေပြောခဲ့တာတွေဘာတွေရောသူပြောထားတယ်ဒီတဲ့ကမှ United ရဲ့ဘက်ကဗောနော် Thomas Tuchel နဲ့သူတို့ဆွေးနွေးခဲ့တယ်ဆိုတာကိုလည်းငါ့ကိုပြောပြတယ်ဗောဒါပေမဲ့လို့နောက်ဆုံးမှာတော့သူတို့ဒီမှာပိုကောင်းတဲ့ manager ရှိနေပြီဆိုတာเนาะကျွန်တော်တို့သူတို့တွေတက်မှတ်ချက်ချခဲ့ပြီးတော့ငားနေပြန်ဆက်သွားလို့သူတို့ဆုံးဖြတ်ခဲ့တယ်ဆိုတာမျိုးလဲသူပြောပြတယ်ပေါ့เนาะဒါအပြင် Manchester United နဲ့သူကြားထဲမှာစာချုပ်တက်တန်းတူဖို့အတွက်စကားပြောဆိုမှုတွေရှိနေတယ်ဆိုတာအမှန်ပါပဲပေါ့เนาะဒါပေမဲ့လည်းလို့ဒါဟာလွယ်လွယ်ကူကူနဲ့တော့ဟိုเนาะတော့ဖြစ်လာမှာမဟုတ်ဘူးပေါ့ဗျာဒီ United နဲ့သူကြားထဲမှာကျွန်တော်သဘောတူညီမှုရဖို့ကအရင်လိုသေးတယ်ပေါ့เนาะဆိုတော့ဒီနေရာမှာစိတ်ဝင်စားဖို့ကောင်းတယ်ဘာကြောင့်လဲဆိုတော့Manchester United နဲ့သူကြားထဲမှာကျွန်တော်ဘနော်ဒီသဘောတူညီမှုတစ်ခုရှိတယ်။ Oh sorry သဘောတူညီမှုရအောင်ယူဖို့လိုတယ်ပေါ့။ဒါဟာလွယ်ကူလိမ့်မယ်လို့မဟုတ်ဘူးဆိုတာသူပြောထားတာကိုကျွန်တော်ကြည့်ရင်ဘာကိုပြောနေတယ်လဲကျွန်တော်ကောင်းကောင်းတွေ့နိုင်တယ်။အချက်နှစ်ချက်ကျွန်တော်ဖြစ်နိုင်တယ်။နံပါတ်1ကသူ့ကိုတကယ်ယုံကြည်သလား။ဟုတ်တယ်မလားနော်။နောက်ဆုံးတော့ရွေးချယ်စရာမရှိလို့ပဲရွေးချယ်စရာမရှိလို့ပဲသူ့ကိုကျွန်တော်ဒါဆက်ထားဖို့ဆုံးဖြတ်ခဲ့သလား။ဒါမှမဟုတ်ဆိုလို့ရှိရင်ယာဒီဝက်လောက်နဲ့သူ့ကိုအချိန်မပေးဘဲနဲ့ဗောနော်ဒါယာဒီဝက်လောက်နဲ့ဆက်ပြီးတော့ထုတ်မဲ့အနေထားမျိုးလားဒါကိုသူ့ရဲ့ဘက်ကကောင်းကောင်းသိကျင်တဲ့အာမခံချက်တစ်ခုထိလူချင်းတဲ့ပုံစံမျိုးပါဆိုတော့သူကိုယ်တိုင်ကတော့ဗောနော်လက်ရှိလိုတင်မှာဒီ Thomas Tuchel နဲ့စကားပြောခဲ့တာတွေ United ကသူ့ကိုပြောတာတွေဆိုတာတွေသူပြောကောင်းပြောလိမ့်မယ်ဒါပေမဲ့လို့သူလည်းပဲဒီ industry တွေရသူပဲเนาะဒီလိုမျိုးအခြေအနေတွေဖြစ်နေပြီဆိုကြတဲ့ကသူလည်းဒါကိုကောင်းကောင်းမသိပဲမနေဘူးเนาะမနေဘူးဆိုတော့ခါကျတော့ Eric Ten Hag ကတော့เนาะအဲ့ဒီချက်တစ်ချက်ရဲ့နောက်တစ်ချက်ကtransparency လောက်တဲ့နေရာမှာ तू ဘယ်လောက်ထိပါဝင်ပတ်သက်ခွင့်ရအောင်မလဲဆိုတာလေ तू ကအဓိကလိုချင်တဲ့နေထားမှာရှိတယ်။ Ineos ရဲ့ဘက်ကညီကလို့တည်တဲ့အတိုင်းပဲကျွန်တော်တို့က manager ကိုလိုချင်တာမဟုတ်ဘူး။ကျွန်တော်နီးပြချုပ်ပါနော်ဒါ head coach ကိုကျွန်တော်တို့ကလိုချင်တာ။ပြည်ထနာက Eric Ten Hag က head coach တည်တဲ့မဖြစ်ချင်ဘူး။အတိုင်းအတာတစ်ခုတည်းတော့ပေါ့ကျွန်တော်တို့ဒါ video မရှိပြီမြင်လဲလို့အပြောင်းရွှေ့တွေကိုအသင်းဘက်ကအလုပ်လုပ်တဲ့အခါမှာအတိုင်းအတာတစ်ခုတည်း तू ကပါဝင်ချင်သေးတာ။သူဘာမှမသိရတဲ့အပြောင်းရွှေ့မျိုးဆိုလို့ရင် तू ဟာစန္ဒမရှိဘူးရှေ့ဆက်သွားဘူးလေဆိုတော့ Eric Ten Hag ကဒါကိုပဲပြောခဲ့တယ်ထင်ပါတယ် Manchester United နဲ့သူနဲ့ကြားထဲမှာစာချုပ်တက်တန်တူဖို့ရကြိုးပမ်းနေတယ်ဆိုတာအမှန်ပဲနော် United ရဲ့ဘက်ကသူ့ကိုဆက်ထားဖို့လုပ်နေတယ်ဆိုတာလည်းအမှန်ပဲဒါပေမဲ့လည်းလို့ပေါ့နော်စာချုပ်တက်တန်တူဖို့အတွက်ဆွေးနွေးတဲ့နေရာမှာလွယ်လွယ်ကူကူပြီးလာမှာမဟုတ်ဘူးဆိုတာကအပြောင်းရွှေ့မှာအလုပ်လုပ်ပိုင်ခွင့်ကို तू ကရိုင်းရဲ့ဘက်ကအများကြီးရှော့မယူချင်တယ်လို့ Manchester United ရဲ့ဘက်ကလည်းအပြောင်းဒီအသေးစာချုပ်ချုပ်တဲ့အခါမျိုးမှာအပြောင်းရွှေ့မှာ Eric Ten Hag ကိုလုတ်ပိုင်ခွင့်တဲရစ်တဟာရဲ့လုတ်ပိုင်ခွင့်တွေကိုလုံးဝပယ်ချခဲ့ခြင်းတဲ့ပုံစံမျိုးပါဆိုတော့ဒီစာချုပ်ကတော့ဗျာကျွန်တော်တို့ဘယ်တော့ဘယ်နှလအထိဘယ်နှစ်နှစ်ဆက်နေမလဲဆိုတာမျိုးပေါ့ဒါပေမဲ့လက်ရှိလို့ဒီမှာသူကအသင်းမှာတော့ဆက်ပြီးတော့နေမယ်အသင်းနဲ့စာချုပ်တန်းကျွန်တော်တစ်နှစ်ကျန်သေးတယ်ဒါအပြင်အဲ့ဒါပြီးဆိုလို့ချင်း12လတန်းထပ်ပြီးတော့တိုးခွင့်လည်းရှိသေးတယ်ဆိုတဲ့အခါကျတော့အသင်းရဲ့ဘက်ကကျွန်တော်အနေနဲ့ပေါ့နော်ဒီ Eric Ten Hag နဲ့ပတ်သက်ပြီးဒီစာချုပ်တန်တူဖို့အတွက်အချိန်ကြီးမကောင်းဘူးဆိုလို့ရှိရင်နောက်ဆုံးကျန်တဲ့စာချုပ်လောက်ပဲသူ့ကိုအချိန်ဆက်ပြီးသွားပြီးတော့တက်တန်မတူပဲလဲကျွန်တော်တို့ဖြစ်ကောင်းလေးဖြစ်သွားနေတာပဲဒါဟာတေချာမှုမရှိသေးတဲ့အနေထားပါ Eric Ten Hag ကိုယ်တိုင်ရဲ့ဘက်ကတောင်မှစာချုပ်တန်တူဖို့အတွက်ညှိနှိုင်းဆွေးနွေးမှုပြုလုပ်တဲ့နေရာမှာလွယ်လွယ်ကူကူဘာမှဖြစ်မလာမှာမဟုတ်ဘူးဆိုတာကိုကျွန်တော်ပြောရင်သူဟာဘလောက်ထိ transfer မှာဒီဘနာသူလုတ်ပိုင်ခွင့်ကိုသူလုံးဝရှော့မချခြင်းတည်းလဲဆိုတာကျွန်တော်ကောင်းကောင်းတွေ့နေလို့ကျွန်တော်ထင်တယ်တကယ်လို့ Eric Ten Hag ရဲ့ဘက်ကအပြောင်းရွှေ့အလုပ်လုပ်တဲ့နေရာမှာသူ့ရဲ့လုတ်ပိုင်ခွင့်တွေကိုရှော့မယူခြင်းဘူးဆိုရင်ဒီအပြောင်းရွှေ့ကကျွန်တော်တော်ကြီးကိုဖြစ်လာနိုင်ချေခရင်လုံးပါတယ်တကယ်လို့ဆက်နေလို့ရှိရင်လည်းလက်ရှိကြံတဲ့စာချုပ်တိုင်းပဲဆက်ပြီးတော့နေရလိမ့်မယ်လို့ကျွန်တော်ထင်တယ်တက်တန်းဆက်တူဖို့တွေတော့တော်တော်ကြီးကိုခရင်လိမ့်မယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့ Manchester United ရဲ့ဘက်ကကျွန်တော်သာတက်တန်းဆက်ပြီးတော့သူကတူးကျင်တာပါเนาะဆိုတော့ Eric Ten Hag ရဲ့ဘက်ကလည်းတက်တန်းဆက်တူမယ့်နေရာမှာသူကဆန္ဒရှိပါတယ်ဒါပေမဲ့လို့ဆွေးနွေးတာကလွယ်လွယ်ကူကူဖြစ်လာမှာမဟုတ်ဘူးဆိုတာကတော့အဟားနဲ့ Manchester United ရဲ့ဂျာထဲမှာဘာတွေဆက်ဖြစ်လာမလဲကျွန်တော်ကြည့်ရမှာပဲ Ineos ရဲ့ဘက်ကဘယ်နီးပြကိုပဲခံခံလက်ရှိ Eric Ten Hag ကိုပဲဆက်ထားနီးပြအစ်စ်ပဲကျွန်တော်တို့ခံခံပေါ့နော်ဘယ်လိုမှအချီနေကသူတို့ဒါဟိုဘယ်လိုပြောလဲ manager အစ်စ်နေပါလေသူတို့ကမလိုချင်တော့ပါဘူး head coach ကိုပဲသူတို့လိုချင်တော့တယ်ဆိုတဲ့နေရာမှာစိတ်ဝင်စားဖို့တော့ကျွန်တော်တို့တော်တော်လေးကောင်းနေပြီပေါ့ဗျာဆိုတော့ညီကတို့အနေနဲ့ရော Eric Ten Hag နဲ့သူတို့စာချုပ်တက်တန်တူပြီးမယ်လို့ကျွန်တော်တို့ထင်ကြလားသူနေကြပါအောင်ဆိုတော့ကြည့်ကြည့်ပါပြီညီကများအလုံးကိုကျေးဇူးများကြီးတင်ပါတယ်